ရင်းစုစီဥပဒေပြင်ဆင်ချက်ဟာဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းချက်တွေနဲ့ဆန့်ကျင်နေတဲ့အတွက်နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးရဲ့သဘောထားရယူသင့်တယ်လို့ငင်းစုစီပြင်ဆင်ချက်ဖြတ်သိမ်းရေးဦးဆောင်ကော်မတီကအကြံပြုတိုက်တွန်းလိုက်ပါတယ်။အာကာသတင်းပေးပို့ထားပါတယ်ရှင်။ရှန်ကုန်မြို့လိုင်သာမြို့နယ်က We Generation Network ရုံးမှာမတ်လ19ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုတိုက်တွန်းလိုက်တာပါ။ဥပဒေကြမ်းမှာဖြစ်ဆွတ်ထားတဲ့ပုံမှန်78ဟာဖွဲ့စည်းပုံအခြေခံဥပဒေပုံမှန်354ပြဋ္ဌာန်းချက်ဖြစ်တဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့မကိုက်ညီဘူးလို့ကော်မတီကဆိုပါတယ်။ပုံမှန်78အစ်တဖြစ်ဆွတ်ချက်ကဖွဲ့စည်းပုံဥပဒေပုံမှန်354နဲ့သူကဆန့်ကျင်ကွဲလွဲနေတာဆန့်ကျင်ကွဲလွဲနေတဲ့အတွက်ဒါဖွဲ့စည်းပုံနိုင်ငံတော်ဖွဲ့စည်းပုံအခြေခံခုံရုံးကစီစစ်ဖို့ကျွန်တော်ကဒါဥပဒေကငင်းပွားတာပေါ့နော်ဒါဥပဒေကဖွဲ့စည်းပုံဥပဒေနဲ့မညီဘူးပြောရင်တာပြောရင်တဲ့အတွက်ကျွန်တော်တို့ကဖွဲ့စည်းပုံခုံရုံးကိုဒါအဲ့ဒီတွက်ငိမ့်စုစီပြင်ဆင်ချက်ကိုကန့်ကွက်ကြောင်းအရက်ဘက်အဖွဲ့အစည်းတွေစုပေါင်းပြီးပြည်သူ့လွှတ်တော်က NLD နဲ့ညီညွတ်သောတိုင်းရင်းသားလူမျိုးများမဟာမိတ်အဖွဲ့ UNE ကကိုယ်စားလှယ294ဦးစီကိုပေးပို့ထားပါတယ်။ပြင်ဆင်တဲ့ဥပဒေချမ်းကိုမြို့သားလွှတ်တော်ကမတ်လ9ရက်နေ့မှာပြင်ဆင်ချက်နဲ့အတည်ပြုလိုက်တဲ့အပေါ်အရက်ဘက်အဖွဲ့ရဲ့သဘောထားကိုမတ်လတတိယဘက်ကပေးပို့ထားတာပါ။ဒါဒီပြည်ထောင်စုညီနာစစ်ဘက်ရဲ့ရပ်ဘက်စစ်ဘက်အားပြန်မှုမှာစစ်ဘက်ကိုလုတ်ပိုင်ပြီးပိုပေးလိုက်တယ်လို့ကျွန်တော်ယုံကြည်ရတဲ့ဒီဟာကိုကျွန်တော်တို့ကန့်ကွက်နေတာဖြစ်ပါတယ်။ထွတ်တော်နယ်နဲ့ဆက်ဆိုးနေနိုင်မှုကျွန်တော်တို့ညှိနှိုင်းတော့မှာဖြစ်တယ်။နောက်ဆုံးအစည်းအဝေးကတော့ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကိုဆွေးနွေးနိုင်မှုကျွန်တော်ဆက်လက်ကြိုးစားတော့မှာဖြစ်ပါတယ်။ကော်မတီရဲ့သဘောထားပေးပို့ချက်မှာငင်းစုစီဥပဒေကိုပြင်ဆင်တဲ့ဥပဒေချမ်းကိုပြည်သူ့လွှတ်တော်မှာပယ်ဖျက်ပြီးမူလဥပဒေတိုင်းထားရှိဖို့ကိုတိုက်တွန်းထားပါတယ်။ဥပမာအဖြစ်ကျွန်မတို့ကတငယ်ချင်းတယောက်ကိုလက်ဖက်ရိုက်လိုက်မယ်။မဟုတ်ချွေလိုက်မယ်။ထမင်းချွေလိုက်မယ်။ပြည့်တဲ့အခါမှာဒီလူဟာသူကဆန္ဒပြဖို့သွားပြီးတော့ပါမယ်အဲ့တော့ဆန္ဒပြဖို့သွားပါတဲ့အခါမှာအဲ့ဒီဆန္ဒပြပွဲကဘလောက်ပဲငြင်းချမ်းစွာဆိုတာစုဝေးတဲ့ပွဲဖြစ်ဖြစ်သူဟာဆန္ဒပြပွဲကိုပါသွားနိုင်တဲ့ကြိုင်နဲ့တည်းကျမတို့ရဲ့ခုနပေးကန်ထောက်ပံ့ဖို့ရုပ်စွာအစုံမိဘကကိုယ့်အိမ်မှာနေရရင်သားသမီးကိုမိဘကသားသမီးကိုထမင်းတွေးထုတ်လိုက်တယ်ကိုယ့်သားကိုယ့်သမီးကအပြင်ထွက်သွားပြီးဆန္ဒပြဖို့ဆိုတာပါမယ်ကဲဒီဒီမိဘအောင်ထမင်းတွေးလိုက်တဲ့မိဘကိုတော့မှအေးအေးယူနိုင်တော့အောင်ဒီဥပဒေကကျင့်ပြနေလို့ဆိုတာကျွန်တော်ပြောချင်ပါတယ်။ရပ်ဘက်ဖွဲ့စည်းတွေဆန္ဒဖော်ထုတ်ပြီးအပြင်းထန်ကန့်ကွက်နေတဲ့ကြားကငင်းစုစီဥပဒေကိုပြင်ဆင်တဲ့ဥပဒေချမ်းကိုအမျိုးသားလွှတ်တော်မှထောက်ခံမဲ့အများစုနဲ့မတ်လ9ရက်နေ့ကအတည်ပြုလိုက်ပါတယ်။လွှတ်တော်တွင်မဲခွဲဆုံးဖြတ်ရမှာထောက်ခံမဲ133မဲကန့်ကွက်မဲ98မဲရှိခဲ့ပါတယ်။အမျိုးသားလွှတ်တော်ကပြင်ဆင်ခြင်းနဲ့အတည်ပြုလိုက်တဲ့ငင်းစုစီဥပဒေကိုပြင်ဆင်တဲ့ဥပဒေချမ်းကိုမကြာမီပြည်သူ့လွှတ်တော်မှဆွေးနွေးတော်မှဖြစ်ပြီးတမရတော်သားလွှတ်တော်ကိုယ်စားလှယ်60အပါအဝင်လွှတ်တော်ကိုယ်စားလှယ်80ကစည်းရင်းပေးထားပါတယ်။ငင်းချမ်းစွာစုဝေးခြင်းနဲ့ငင်းချမ်းစွာစီတန်းလှည့်လည်ခြင်းဥပဒေကိုပြင်ဆင်တဲ့ဥပဒေချမ်းဖြတ်သိမ်းဖို့အတွက်စတစ်ကာကမ်ပိန်းတွေကိုရှန်ကုန်မြို့နေရာတချို့မှာမတ်လ18ရက်နေ့ကစပြီးစတင်လှုပ်ဆောင်နေပါတယ်။ကျွန်တော်အာကာပါ။